ကျောက်ကြီးမြို့နယ်မုံချောင်းတွင်တရားမဝင်တဲကြောက်ထုတ်လုပ်မှုကိုအလိုမရှိကြောင်းဒေသခံတချို့ကဒီကနေ့မှဆန္ဒထုတ်ဖော်ခဲ့ပါရယ်။ပဲခူးတိုင်းဒေသကြီးတောင်ကိုခရိုင်ကျောက်ကြီးမြို့နယ်ကမုံချောင်းတွင်တရားမဝင်တဲကြောက်ထုတ်လုပ်ငန်းတွေကြောင့်သဘာဝပတ်ဝန်းကျင်ထိခိုက်ပျက်စီးနေရတဲ့ဆိုပြီးအဲ့ဒီတဲကြောက်ထုတ်လုပ်ငန်းတွေကိုအလိုမရှိကြောင်းဒေသခံအင်အား50ခန်းကကျောက်ကြီးမြို့ပေါ်မှာဆန္ဒထုတ်ဖော်ခဲ့တာဖြစ်ပါရယ်။အဲ့ဒီဆန္ဒထုတ်ဖော်ပွဲကိုနိုဝင်ဘာလ6ရက်နေ့နနက်10နာရီကျော်ကကြောက်ကြီးမြို့ပဲခူးရက်ကွယ်မဆယ်ခွေ့လမ်းဆောင်ကစတင်ခဲ့ပြီးမုံချောင်းအနီးကျေးရွာတွေကဒေသခံအင်အား50ခန့်ပါဝင်ခဲ့ပါတယ်။အခုလိုဆန္ဒထုတ်ဖော်ရတဲ့ရည်ရွယ်ချက်နဲ့ပတ်သက်ပြီးဆန္ဒထုတ်ဖော်ပွဲမှာဦးဆောင်ပါဝင်ခဲ့သူမီးတိုင်တော်ကျေးရွာရှာအိမ်မူကိုအောင်ထေးဦးကအခုလိုပြောပါရယ်။ဒီလိုလမ်းပေါ်ထွက်ပြီးတော့ဆန္ဒဖော်ထုတ်ရတာဟာကျွန်တော်တို့ရဲ့လူကြီးမင်းတွေကိုဂုဏ်သိက္ခာကျဆင်းစေအောင်ကျွန်တော်တို့တမင်ရွယ်ပြီးလှုပ်ဆောင်တာမဟုတ်ဘူး။ဒီမှာလုပ်ငန်းချင်းတွေအနေနဲ့ကဒေသခံတွေနဲ့ဘာမှကျွန်တော်တို့ညှိနှိုင်းတိုင်ပင်ဆောင်ရွက်ခြင်းမရှိတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ကဒီလိုလမ်းပေါ်ထွက်ပြီးတော့ကျွန်တော်တို့ဆန္ဒဟိုဖော်ထုတ်ရခြင်းဖြစ်ပါတယ်။အဲ့တော့ဒီနောက်ထပ်တစ်ခုကျွန်တော်တို့ပြောချင်တာကျွန်တော်တို့မီးတိုင်တော်ရွာဆိုလို့ချင်းအင်ဂျီ300နဲ့30ရှိပါတယ်။အဲ့ဒီမှာဖြတ်တန်းပြီးတော့ထိုးထားတဲ့ကျွန်တော်တို့တကားဟာဆိုရင်လည်းပဲကျွန်တော်တို့အဲရက်တန့်နေသေးပဲပေါ့နော်ဂျပန်အကူအညီကနေပြီးဆောင်ရွက်တယ်ဆိုပေမဲ့လည်းကျွန်တော်တို့ကဟိုတကားတာဝန်ခံဆိုတဲ့ပုံကူမျိုးတွေနဲ့တွေ့ပြီးတော့အကျိုးကြောင်းလေးသိရမလားလို့မေးပြန်တော့လည်းပဲကျွန်တော်တို့ကဘာမှရေရာကျွန်တော်တို့ဖြေကြားခြင်းမရှိတဲ့အတွက်ကြောင့်ကျွန်တော်တို့မှစိတ်ကိုဟိုခက်ခဲနေတဲ့အရာတစ်ခုကိုဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီတဲကြောက်ဆိုတာကတော့ဒီနိုင်ငံတော်နဲ့ပတ်သက်လာရင်ကျွန်တော်ဖွံ့ဖြိုးရေးလုပ်ငန်းတွေမှာလိုအပ်နေမှာဆိုတော့ကျွန်တော်တို့သိပါတယ်ဒါပေမဲ့ကျွန်တော်တို့ဒေတာကန်တွေကမှသဘောတူခွင့်ပြုချက်မရှိဘူးဆိုရင်တော့ကျွန်တော်တို့ကလုံးဝဟိုကျွန်တော်တို့ဒီကိစ္စတွေကိုကျွန်တော်တို့ကဟိုနားလည်ပေးမှာမဟုတ်ဘူးခွင့်ပြုပေးမှာမဟုတ်ဘူးဆိုတာကိုပြောပြချင်ပါတယ်ကြောက်ကြီးမြို့ရင်းလမ်းတွေပေါ်မှာကြွေးကြော်ဆန္ဒထုတ်ဖော်ခဲ့တာဖြစ်ပြီးမုံချောင်းအတွင်းတဲကြောက်ထုတ်လုပ်မှုအလိုမရှိမုံချောင်းမပြည့်စည်အောင်ထိန်းသိမ်းရေးမုံချောင်းအတွင်းတဲကြောက်ထုတ်လုပ်မှုချက်ချင်းရက်ဆိုတဲ့ကြွေးကြော်တန်တွေကိုကြွေးကြော်ခဲ့ပါတယ်နနက်7နာရီခန့်မှာကြောက်ကြီးမြို့အထွေထွေအုပ်ချုပ်ရေးမှုယုံရှိကိုရောက်ရှိပြီးဆန္ဒထုတ်ဖော်ပွဲကိုအဆုံးသတ်ခဲ့တယ်လို့သိရပါတယ်ကြောက်ထုတ်လုပ်တာကြောင့်ဒေသခံတွေလောက်ကင်စားတောက်နေတဲ့မြေကြီးတွေပျက်စီးကုန်တယ်လို့ဆန္ဒထုတ်ဖော်ပွဲမှာပါဝင်သူဒေသခံတဦးဖြစ်တဲ့ကိုကျော်စွာကအခုလိုပြောပါတယ်မုံချောင်းဘေးမှာလောက်ကင်စားနေတဲ့တောင်သူတယောက်ပါကျွန်တော်တို့အခုလောက်ကင်စားနေတဲ့တောင်သူတွေအော်လေမြေကြီးတွေကအကုန်လုံးရှင်းလို့ဒီကြောက်ထုတ်လုပ်မှုကြောင့်အကုန်လုံးထိပါတယ်ဘာကြောင့်ထိတာလဲဆိုတော့သူတို့ကလေလုံးလုံးစက်ကြီးတွေနဲ့စီမံကံမထုတ်နေလို့ပြည်နယ်ရောမြေကြီးတွေအကုန်လုံးပျက်စီးရခြင်းအကြောင်းဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဆန္ဒထုတ်ဖော်ရခြင်းဖြစ်ပါတယ်ဒေသခံတွေဆန္ဒထုတ်ဖော်တာနဲ့ပတ်သက်ပြီးကြောက်ကြီးမြို့အထွေထွေအုပ်ချုပ်ရေးမှူးဒုတိယမြို့နယ်အုပ်ချုပ်ရေးမှူးဦးအေးလှိုင်ကအခုလိုပြောပါရယ်ကျွန်တော်တို့ license ချောက်ထားတဲ့လူကတော့7ပေါင်းရှိပါတယ်အခုတော့ license ချပေးထားခြင်းမရှိသေးပါဘူးအခုကျွန်တော်တို့ဒီဆန္ဒပြောတဲ့လူတွေနဲ့အခုကျွန်တော်ညီနိုင်ဆွေးနွေးချက်ရပါတော့သူတို့တင်ပြတဲ့အချက်လက်တွေကျွန်တော်ရရှိပါတယ်အဲ့ဒီမှာတချို့ပုဂ္ဂိုလ်တွေကနေ license ချောက်ထားစေကာလမှာပဲဒီကြောက်ထုတ်လုပ်တယ်ကျွန်တော်တို့သိရှိရပါတယ်သူကဒီငွေငယ်ရှင်ကိုခေါ်ယူပြီးတော့တတိပေးတာမြစ်တာတယ်ကျွန်တော်တို့ဒီဟာတွေဆောင်ရွက်တော့ရှိပါတယ်ပြီးတော့ဒီတခြားပေါ့နော်ဒီကဘာပြူရာတို့ကျွန်တော်တို့ဒီငွေငယ်ရှင်နဲ့တူပြတဲ့ကျွန်တော်တို့ဆုံရှုံနေတာမျိုးတွေပေါ့ကျွန်တော်တို့ပြန်လေဝင်းစင်းပြီးတော့ဆက်စစ်ဆောင်ရွက်တော့ရှိပါတယ်ဆန္ဒထုတ်ဖော်ပွဲကိုနိုဝင်ဘာလ3ရက်နေ့ကသက်ဆိုင်ရာတာဝန်ရှိသူတွေထံတရားဝင်အသိပေးအကြောင်းကြားပြီးဆန္ဒထုတ်ဖော်ခဲ့တာဖြစ်တယ်လို့သိရပါတယ်